အားလုံးပဲမိန်တာပါကျွန်တော်မင်းတရားမယ်နော်ကျွန်တော်တို့ရဲ့ mind ကျွန်တော်တို့ရဲ့ Roblox ရဲ့ Rainbow Friend နောက်ဆုံးကျွန်တော် ending လေးတင်ထားပါတယ် ending မှာကျွန်တော်ရေးထားခဲ့ပါတယ်မနေ့ပြန်ကြရင်ကျွန်တော်နော် Rainbow Friend ရဲ့ Rainbow Friend ကိုအစဆုံးဆော့ပြပါမယ်ဟုတ်ခဲ့ပါကျွန်တော်အခုဆော့ပြောကြရအောင်နော်ဆော့ပြပါမယ်ဟုတ်ခဲ့ပါကျွန်တော်တို့ဟောနော်ဟောပြောရတယ် Rainbow Friend နော်ဒီမှာကျွန်တော်အကောင့်အမည်ချင်းပေးထားမယ်ဒီမှာနော်ဒါကကျွန်တော်အကောင့်ပေါ့နော် Rofa အဲဒီမှာဒါကျွန်တော်အကောင့်ပေါ့နော်ကျွန်တော်ရှာလို့ရတယ်ဟိုရောနော်ဒါကျွန်တော်အကောင့် Okay အဲ Rainbow Friend start လုပ်ကြပြီ။ဒီပါဒီကကျွန်တော်တေးအောင်မစောဘူးနော် Pro တို့ ਈ ဒီကဂိမ်းတာပို့လေဘယ်လိုဖြစ်သွားလဲဝင်မယ်ဟောကျွန်တော်တင်ချင်းနေပေါ့ဘယ်လိုဖြစ်သွားလဲ Bro Bro ဖုန်းလို့လည်းရမယ်စပါဗျာ Bro Bro ဒီလိုကြီးဘယ်လိုကစားရမှာလဲ Portrait ဒီကဘယ်လိုကစားရမှာလဲဂိမ်းတာပို့အစင်မနေရတယ်โอเคโอเคโอเคขึ้นมาได้พี่เซมมาหาชิมันเดวันตากูโอเคอยากยีบาชอบยีด่าแหละพี่บาก็ยาเลยสกิปก็จะได้ทันวะเนาะแอมาซ่าออกมั้ยลูกวิดีโอโปรโอเคเกมซ่าเกมซ่าเกมซ่าอีโปรလို့ရေမောင်နဲ့ကျွန်တော်ကကျွန်တော်ပြောရပါမယ်။အကျွန်တော်ဟိုအောင်ပါ။တို့ရေကြောက်စရာကြီးပါ။တို့ဒီဂိမ်းကိုကစားမယ်ဆိုရင်နော်။နိုင်အောင်နော်နိုင်အောင်ကစားဖို့ဆိုရင်ခက်တယ်။အဲ့နိုင်အောင်တော့ဘွယ်အရင်လဲကြာတယ်တို့။တို့ဟိုပါလေ NVL တို့ကစားနေကြီးတို့ကစားပြရဟိုဂိုးကြည့်ရမလား။အဲ့လိုမျိုးခက်တယ်ဗျာ။အဘိုင်းရှောက်ကြီးရအဲ့လိုရန်ခတ်လို့ကျွန်တော်တကယ်ရောက်ဆွဲပါပြီဘရိုဗျာဘရိုကျွန်တော်ပြန်ပါလဲအော်ကျွန်တော်ကဘာလို့အနောက်ဆုံးပါရောက်နေတာလဲဘရိုဘရို why did you make like that bro အတုံးနေအတုံးနေကြည့်အောင်အတုံးနေ click ဆိုင်ဟာဟာပြုတ်ကြပါပြီပြောက်ပါပြီပြုတ်ကြသွားမယ်ဒီနီးနားမှာရှိရမယ်เนาะကျွန်တော်ဒီနီးနားမှာရှာကြရအောင်โอเคပါကျွန်တော်အခုဂိမ်းစပြီเนาะဂိမ်းစပြီဆိုတော့အော်ဟိုမှာတတုံးတွေ့ပြီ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  bro bro ငါအပိုင်เนาะ bro no why ကောင်းနေတယ်အတန်ကြရအတန်ကြရအကောင်ကြီးရယ်ရှေ့ရှေ့ရှေ့ဟေးခါနမွာဒီကောင်းပါလားအဲ့လိုမျိုးဘုံနေမှာဆိုဘုံဝတ်ထားရင်ဘာမှမဖြစ်ဘူးကျွန်တော်ဘုံဖွင့်ကြည့်လိုက်ကျွန်တော်ဘုံဖွင့်လိုက်တာနဲ့တန်းပြတ်သွားလိုက်တာကြည့်ပြဟဲ့ဖေးပြဝိုင်းလေဝင်ပြောရဆိုရပဲကျွန်တော်နောက်လိုက်ပြီရောရဆိုရတွေ့လားတွေ့လားတွေ့လားကျွန်တော်နောက်လိုက်လာပြီတွေ့လားအကောင်မျိုးတွေအဲ့လိုအကောင်မျိုးတွေအဲရောက်ရတယောက်သေးပါ ਈ ဘရိုဘရိုငါလုံးလိုက်ကပါသေးပါအဲ့တယ်နေမဲဘလူကြီးတယ်ဘရိုဘရိုတယောက်သေးပါ ਈဘရိုအောင်နောက်နှစ်ခုပဲလို့တော့ဘရိုအောင်ကြောင့်ဘုံနဲ့ကြောနှေးတယ်ဗျကျွန်တော်တို့အဲ့ထက်ပိုဆိုးတဲ့အကောင်တစ်ကောင်တော့ရှိတယ်အဆိုင်ဟာယူမယ်ပေါ့နော်အဲ့ငါ့နောက်ဘာလို့လိုက်နေလဲငါဘုံတုတ်ထားတယ်လေဘရိုဒီကောင်အဲ့လိုပဲယူနေတာမသိဘူးအေးလိုက်လိုက်ဗျာဘရိုဒီကဟော်ရာဂိမ်းဟော်ရာမက်တမျိုးပေါ့နော်ဘူဘလောက်ဆင်မှာရှိတယ်တခါတည်းအဲ့လိုမျိုးလေဂိတ်ကနေစောင့်နေတာမျိုးတွေပါလေရှိတယ်ပါတခါလေးပေါ့နော်
ဒီတဲ့ဘယ်သူမှမဝင်ကြရတယ်။အတယောက်တည်းပါရှင်။ကျောတကယ်ရောက်လေပါကြီးဗျ။အဲ့ချင်းဒီမှာလိမ္မာကောင်ကြီးအိတ်နေတယ်ဗျ။နော် oi လိမ္မာကောင်ကြီးကောင်ရှိတယ်။ဒီပုံမှာလေ။ဒါနောက်လေးပဲကျမ။ဟာတခုပဲလူရယ် bro ။ bro တို့ဝိုင်းစေးရှာကြပါ။ပြီးရင်လည်း bro တို့ကျွန်တော်ရဲ့ဗီဒီယိုစိတ်ဝင်စားမယ်ဆိုရင် like and subscribe ကျွန်တော် channel like and subscribe လုပ်လိုက်ကြ။ like and subscribe လေးလုပ်ပေးကြပါဦးနော်။ကွာကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်တို့ bro ရေးရလဲဘယ်လိုလဲဒါခုကြည့်ပါဗျာကျွန်တော်နိုင်ထားရေးပေါ့နော်โอเคကျွန်တော်တကယ်ကြည့်ရအဲ့နောက်ဆုံးကြည့်တယ်ဒီကိုဖြည့်ပေးလဲဗျာကျွန်တော်ဘာမှမလုပ်ဘဲနဲ့50ရပါပြီပေါ့နော်ဒါလေးမိုက်တာပါပါဆိုင်စုဒီမှာလေကျွန်တော်ပြောအစိမ်းအောင်ယူပါနော်ဒီကောင်ကြီးကျွန်တော်ကြောက်ဖို့ကောင်းလဲကက်ဆန်ရာဂျူ need it for tomorrow ဒီနေ့တော့လေငါ6 6ရောက်ပဲကျန်တယ် bro bro ရေးပေးရှင်နေတယ်6ရောက်ပဲကျန်တော့တယ်ဟာပေါ်လုံးမအိမ်ပဲအပေါ်လုံးမပါနော်ဒီဟိုင်းတက်တယ် bro ဒါငါအိမ်ခံ broဒါမင်းမစင်းစားနေငါအပြာကြိုက်တယ် bro ဖယ်စမ်းဖယ်စမ်းဖယ်စမ်း bro ဖယ်အဲ့ကွာအိုးတွေ့လားအေးဖန်အဲ့လိုပြူးပြူးနဲ့အတန်ထွက်နေရအဲ့ဒါအစိမ်းရောင်အစိမ်းရောင်ကောင်အဲ့လိုအတန်ထွက်တယ်ကွာအခုပြောနေရတော့သူတွေမာစာကြီးပေါ့နော်သူတို့ကောင်တွေမာစာဟာအရှိပဲပြတာပေါ့နော်သူတို့နိုင်ဝါမှာပြအဲ့ကျွန်တော်ခုနမိနေလို့ရှိတယ် okayไหนจิมาวัดตาก็จิมาไหนก็จิมาแล้วโอเคครับเราจะอคูดีเดียวဝင်มั้ยโอ้เราทุกข์ยะแค่ bro ตันนี่จ่ายဒီနောက်ဘယ်မှာမလဲ Okay ကျန်20အောင်ရပါပြီတော့ဒီခါထက်50ရရပါတော့ကျွန်တော်အစိမ်းရအောင်ပဲကြောက်အောင်ပါဗျအစိမ်းရအောင်ပါတော့အဲ့တော့ဆိုင်ရကြတော့မျက်စိမမြင်ဘူးကကျွန်တော်ဘုံပွေပြေးတယ်သူကပြန်လာပြီဒါပေမဲ့သူ့လမ်းကြောင်းရှိတယ်သူ့လမ်းကြောင်းကသူသွားနေတဲ့လမ်းကြောင်းပေါ့ဗျာဒီပြောရဆိုရင်ပြန်ရောပြန်ရောဒူဒူဒူပြန်ရောပြန်ရောဒီအစိမ်းရောအစိမ်းရောအစိမ်းရော bro စိမ်းရောဘယ်နဲ့မှလဲပရိသတ်တို့ပြချင်ကိုကြီးကြောက်တယ်တီရမဲတီရမဲတီရမဲတေးဘူးတောင်ပရိုပဲဆင်းအောင်ရှိရပေါ့ဆင်းအောင်ကော Yes bro ဒီခါကြောက်စရာကောင်းလို့ဒီကောင်တော့ပါတယ်လိန်မောင်ရောင်ကောင်းပြီးပြမတွေ့တာသူ့တက်ကြီးဒီမှာလေသူ့လိုက်ကြည့်အဲ့ကောင်ပေါ့နော်အော်ပြန်ကောင်နဲ့ဒီသူ့လမ်းကြောင်းလမ်းကြီးသွားနေတယ်သွားနေတာကိုမှအဲ့သူ့သွားနေတော့မှအဖုံးသွားဖွင့်ထားတယ်ကွာသူ့အနားမှာသွားဖွင့်ထားတယ်နော်အဲ့ဒါသူ့လိုက်ပြီးအဖုံးပြန်ပိတ်တယ်နေရတော့သေးတော့ငါရောက်ပြီးစင်တော့ပေါ့နော်This is my place, bro. Kill. Noob, noob, kill, noob.
นุบดินุบดิกังงานี่อ่ะโปรงาอาจารย์ใจเด้อโปรโอเค today is the last night โอเคถ้าเรานอกส่วนยาวนะโอเคไปเข้าอยู่นะเอ้าคุยเรื่องของไปกว่าโอ้โหก็ไม่เอาน้ำเลยเหรอวะนั่นน้ำเหลวสั่งดิเอ้ยตีมวยงอเสียงงอเสียเสียงเดี๋ยวจะเอาไปเอาเสียงด้วยล่ะด้วยอ่ะไอ้ก่อนไอ้ก่อนไอ้ก่อนดีมลาเนี่ยเนาะโปรโน้ตทําเฮียโปรเล่นมาเลยดิเอ๊ะๆที่มาที่มาหัวลาแล้วมั้ยนอกตะกอนถัดป่าล่ะตุ่ยล่ะไม่ตุ่ยคินหยองกองอยู่บ่เนาะนอกคินหยองตะกอนชื่อป่าได้เรนโบว์เฟรนด์เนาะ No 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 นั่นแหละครับลุยที่นอกแหละโย่เจ้าเสียอีกดีมาเลยมอยก่อนล่ะแม่นี่ดีหน้าเพชรตัวเลยนะตื้อละตื้อละไอ้กองนี่ครับกองไอ้กองก็ไปทีนี้จิตอย่างเดี๋ยวผมมาเอาจอกมาละเส้นยาวก่อนนะเส้นยาวก่อนจับผู้ได้ยังกองนะครับตัวมันจะเพื่อนไลค์ด้วยแต่ส่วนเฮ้ตั้งใจจะไปดูเสียงของวันนี้เลยมันไม่ชอบเสียวันที่ไงอ่ะเอ๊ะ what the hell is going on ได้ไหมYes, bro. เจ็บหรอเปล่าเลยครับ bro. ก็ทำแล้วติดกันไปแล้วก็ทำ บอล พี่ก็ได้บุญยามาสัตว์ มาด้วยแล้ว bro. เชิญทำพี่ก่อน ช่วยเราหน่อยนะ เอาล่ะ เราไปดูมั่งสิเลยนะ ทำไม ยังหายากจังเลยดูในบ้านชินเลยจ้ะ This is my place bro
This is my idea. Okay. ดูแม่ดูแม่ดูแม่เมียแล้วเมียแล้วโปรจะร่ำเมาในรูนะจะทำมีดีเลยจะรอลูซุกเพื่อมาเป็นจะมาเป็นจะชิลเอาในรูโอ้โหที่เหลือจิ๋วจิ๋วก็มีหลายพันธุ์เลยว้านี่เล่าหน่อยของอะไรวะดูแล้วไหนจะพูดพูดหน้าเด็กเองมาเด็กเองตัวมันจะร้องหาสาเหตุความไม่พูดดีแค่ไหนเนาะก็ไม่สู้เลยมึงก็บายอยู่เนาะทีนี้มาชิไหนเอาเลยโอ้ดีมากเลยคุณชิมาแล้วดูมาอาศัยตัวมีจีจ่าเลยน่าเสียว่ะเป็นเมืองอ่ะดูว่าจะใช้เท่าไหร่จะมีอะไรบ้างที่นี่มาวันนี้เราเรียนกันไปไหนกันเนี่ยออโต้ออโต้เรียนตัวเดียวอะไรบ้างครับจะบ้องส่วนเองสิ่งเดียวว่าเพื่อนเดียวกันบ้องว่าชิ้นเนี่ยมาดีมาเราเปลี่ยนเลยเราเปลี่ยนเลยแค่ยังว่าเยอะลงไหมเวลาเรียนเนี่ยไอ้เนี่ยไก่นะไม่รับละไล่ได้หนีเด้อโปรยตะคู่ไปหลุดออกเลยโหตะคราวนั้นตะคู่เนี่ยเว้ยตายปั่นเลยโปรก็มาชี้ในดูเว้ยอ๋อมาโปรช่าๆๆๆ yes that's the right night อยู่เนาะจรไหนอยู่สมน่ะจะเว้ยแจ่นดีบาเลยโปรปาร์ตี้เว้ยลงมาวะเนี่ยคือว่าปาร์ตี้เว้ยลงมั้ยปาร์ตี้เว้ยลงเปียเนี่ยโหจะ2000รอบอยู่ปาร์ตี้เว้ยลงเปียเนี่ยจรถั่วเลยอ่ะเนาะจรถั่วไอ้จรเอาไอ้ยောက်มาจรซื้ออ่ะจะเอาพูดล้อๆเสียก็จะเอาออกทุบไปเลยนะว่าอะไรได้ครับแค่ไหนวะจะรู้ว่าไงฉันนั่นตู้ไอ้นั่นว่าชื่อเดียวกันโอเคจะเอา move เดี๋ยวสิเนี่ยเหรอโอ้ยจะเหรอMy after party, I let you all go. I promise. Leave you. Leave you. Leave you.
အုပ်ထုတ်ရပြီငါစိမ့်အောင်ပြဘရိုစိမ့်အောင်မကြိုက်အပြာအောင်မကြိုက်ပါဘူးအဲ့အုပ်ထုတ်နေတာပါလားဘူးကျွန်တော်လည်းကြီးနေโอเคစရနော်ကျောင်းနိုင်မှုအတွက်လမ်းကြောင်းလေးစပါခုတော့နော်အေးရတယ်မှာရှိရတာပါဒီလိုတော့ဘုရားအေးလို့လည်းနိုင်ပေါ့ဒီအတုံးလေးရကျွန်တော်ချူရတယ်တခါမှပွင့်မေးဘူးပိတ်တဲ့ဟာလေးကိုပုံပိတ်တဲ့ဟာလေးတက်ဖို့ဒီမှာပုံရင်ပေါက်ဝဲပုံပေါက်ဝဲတွေ့လာပုံရင်တော့မဖောက်နေပါဘူးရှင်နာတော့ဘရိုဒီဘောရမတည်ဘူးကြည့်နေတော့မှရပါမယ်။ကျော်ရမ်းမသိဘူးဒါဘယ်လိုလုပ်မလဲ။ဟုတ်။ဒါအောင်နှက်ရမှာလား။လူဆုံးပြီနော်။လူဆုံးစင်းလာတော့လေ။เออดูไทยช่วยอ่ะมานะเดี๋ยวป่วยซะอยู่นะทิ้งว่าแล้วไม่ได้เลยก่อนไล่ไล่ก็ถ้าบอกอยู่นะเดี๋ยวเราต้องนะเดี๋ยวแล้วคือก็ได้ล่ะจริงๆจริงๆจริงๆขึ้นงงๆได้ล่ะจริงๆเดี๋ยวนะเดี๋ยวแอนนี่ได้มั้ยเดี๋ยวเราเอาไปเสร็จโอเคเคลียร์ได้นะokay you survive the real way la okay ba chu asa asa ti su pwe da da a lon jesus de ba na to wet channel like and subscribe ma de so le khu a lo pwe da ba na a lon jesus tin ma le okay ba na chu di ma ba na chu ye ending ni ba ba de so ending khu chi ba de na chu da ba mho de chu da khu chu ba de du ma me chu khu ba me chi ni da nai na friendly for that.